ပြည်အောင်တိုင်းဒေသကြီးဖြာပုံခဲ့ရဒီရဲမျိုးနယ်တွင်းရှိပြည်သူများတတ်တာချောင်းကြီးစောက်ဝနေရေးအစင်ပြေချောင်းမွေစီအတွက်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့၏ဦးဆောင်မှုဖြင့်ဖြာပုံခဲ့စီကုံတဲ့နှင့်စီလုံငန်းရှင်များအတင်းကမြို့ပေါ်ရက်ွက်များနှင့်ကျေးရွာအုပ်စုများတို့ကွန်းစင်း၍ပြည်သူများအားစားအုံးစီတပိတ်သားလင်း 4,500 ကျန်းုံဖြင့်ရောင်းချပေးလျက်ရှိသည့်အခြေအနေအားမြို့နယ်စီလုံငန်းရှင်များအတင်းဥက္ကဋ္ဌဦးအောင်နိုင်မျိုးကယခုလိုပဲပြောကြားထားပါရခင်ဗျာကျွန်တော်ကဒေသမျိုးနဲ့စီလုံငန်းရှင်အသင်းဥက္ကဋ္ဌဦးအောင်နိုင်မျိုးဖြစ်ပါတယ်။ရောင်းချတာဆိုလို့ရှိရင်လည်းအမှတ်တမှကြန့်ရှိတဲ့လူဟိုကြန့်ရှိတဲ့လူ400ကျော်ရဲ့ကျုပ်ဘုံမှာကြီးတဲ့လူ400ကျော်ရဲ့ဝန်ထမ်းတွေကိုလည်းဒီနေ့လူအားလုံးပေါင်း 1,000 ကျော်တော့ရောင်းချပါတယ်။အာစီအောက်ခြေဒီကိုစီတပိတ်တာကိုလည်း 4,500 နှုန်းနဲ့ပဲဈေးနှုန်းချိုးစားသွားပြီးရောင်းချပါတယ်။ဆက်လက်၍ကျုံပုံကြီးပါရှိပြည်သူများစားသုံးစီများရောင်းချပေးနေမှုအခြေအနေအားကျုံပုံကြီးရွာတာဝန်ရှိသူတို့ကယခုလိုပဲပြောကြားထားပါတယ်ခင်ဗျာကျွန်တော်ကျုံပုံအချုပ်ရမှုဦးတင်ကိုဖြစ်ပါတယ်ဒီနေ့ကျေးရွာမှာတသက်ချောင်းကြီးတဲ့စားသုံးစီကိုတဲ့အိမ်လျင်တပူးကြတန်းစီပြီးတော့ကျွန်တော်တို့အဆောင်ရေး400ဖြန့်ဝေထားခဲ့ပါတယ်ဒီလိုလာရောက်ရောင်းချရတဲ့အတွက်လည်းရွာသူရွာသားများအတွက်အမတန်မှဝမ်းသာကြောင်းကျော်ပြော်သားများရဲ့ကူစားပြောကြားအပ်ပါတယ်။နောက်တော်ကိုလည်းပဲကျွန်တော်တို့ကြံရှိခဲ့တဲ့အင်ဂျင်များကိုကျွန်တော်တို့ဆက်လက်ဝေပေးမိဖြစ်ကြောင်းကိုလည်းပဲဒီနေ့အနေနဲ့ပြောကြားပါမယ်။ဒီရဲမျိုးနယ်တွင်ပြည်သူများစားဝတ်နေရေးအဆင်ပြေချောမွေ့စေရအတွက်တပ်ဆိုင်ရာဌာနများကအခြေခံစားသောက်ကုန်များဖြစ်သည့်ဆန်၊စီ၊တားငါးများကိုတတ်တာသောနှုံးသားများဖြင့်ပြည်သူများအပတ်စဉ်ရောင်းချလျက်ရှိကြောင်းသိရပါဗျ။ဒီသတင်းကိုဒီရဲပြန်ဆက်ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။